ရူအလုံးတာလီကြပါဒီနေ့တကပါလုံးမှာဖိုက်ပြန်နေရေကိုရိုနာကူးစက်ရောဂါနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ဒီကိုအမျိုးတိကိုစကေးတပွဲပရော့ဘလမ်ကိုဖိုက်ပါလောက်ခိုင်မေလာထဲမှာလေကျွန်တော်အနေနဲ့အခုပိုင်းမျိုးဒီလတ်တလောအတက်ချူလန်ကောင်းဆိုင်ရာကူးစက်မှာရောဂါနဲ့ပတ်သက်ပြီး ပါတဲ့ပြီးကေအဲဟိုဂျာမာရေဘုသူဒလိုက်နာရဖို့စီမင်းစီကန်ဒီကိုပရော့ဘကစားဒီဟင်းပါအဲအခုလေတော့နေပြီးကေဒီကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါနဲ့ပတ်သက်ပြီးကေဒုတိယအကြိမ်ထာလိုပရော့ကရိုရိုက်ဆိုတာကလဟိရခိုင်ပြည်မှာဒီကိုရိုနာဗိုင်းရပ်စ်ဆိုတာဒီပြီးကေဒီလာဒီထဲမှာပိုပြီးကေအဖိုက်မြောက်ပြီးကေကူးစက် ပြောင်းပေါ်နှုန်းတိစာပိုလို့မြားလာကြကိုတွေ့ရတဲ့အတွက်ကြောင့်ကျွန်တော်တို့ဒီအနေနဲ့ULAA အနေနဲ့အခုပိုင်မျိုးဒုတိယအကြိမ်ကိုရခိုင်လူထုကိုအသိပေးရစံဖိုက်ပါအခုဆိုလိုရင်းကကေကိုရိုနာကူးစက်ရောဂါဖိုက်ပေါ်နေကြစာ2019ခုနှစ်ကုန်ခါကနေစတဲ့ဖိုက်ပေါ်ကေကိုရိုနာကူးစက်ရောဂါစာ2020ဩဂတ်လ ရတမလာပဲဒီရောဂါစာမပရောက်ကုသလို့မပရောက်ဘဲနဲ့ဆက်လို့တကဘာလုံးမှာဖိုက်ပြန်နေကြဒီဟင်းရရပိုင်နီဒူမြန်မာနိုင်ငံမှာလည်းတော့နေပြီကေဒီကိုရိုနာရောဂါစာဒီမြန်မာပြည်အနှံ့မှာကူးစက်ပြောင်းပေါ်နေကြဒီဆက်လို့ဟင်းရရန်အထိမှာမှအခုဒီရခိုင်ပြည်ထဲမှာ ဒီဩဂတ်လ6ရက်နေ့မှာတယောက်စားလို့တွေ့ရဩဂတ်လ6ရက်မှာနောက်ထပ်2ယောက်တွေ့ရဩဂတ်လ20မှာနောက်ထပ်9ယောက်တွေ့ရဒီနေ့ခါ23ရက်မှာနေပြီကေဒီနေ့ဆိုဆိုပဲအဖရီ3ရက်ရဲ့အဖရီရစကေနောက်ထပ်4ယောက်ထပ်လို့တွေ့ရစကေဒီတပတ်ထင်းမှာတောင်မှနေပြီကေလူပေါင်း19ယောက်လောက်ဇာနေပြီကေပရန်လို ကူးစက်ပြန်လာကြဒီကိုကျွန်တော်ကြောက်သိရတယ်။ဒီချက်မှာကူးစက်ပြန်စံမှာလည်းတော့နေပြီကေရောဂါကူးစက်ခံရတဲ့လူတိကိုကြေလွန်ခဲ့ကေတချို့လူတိစံနေပြီကေကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါထိဟင်းရဲ့လူနဲ့ထိတွေ့မိရဲ့လူမဟုတ်ပဲဒီတာတာအမှန်တကယ်ကိုအိမ်ထဲမှာကိုနေရတဲ့ကူးစက်ခံလာရကြဒီကိုနေပြီကျွန်တော်တို့ဒီအနေနဲ့ကြောက်သိရတယ်။ ဒီရောဂါနဲ့ပတ်သက်လို့ကဘာမှာဒီနေ့အချိန်ထိကုသလို့ပရောဂရမ်စီစာမထွက်သေး။လောလောဆယ်မှာလှုပ်လို့ရကြတာဒီရောဂါကိုတယောက်ဘွားကနေတယောက်မကုသနိုင်အောင်အတွက်ကရိုတန်ကာကွယ်တောက်စီလို့ရနိုင်ရင်နီလန်တီးရဟင်။ရန်အတွက်ကြောင့်ကျွန်တော်ရခိုင်သူရခိုင်သားဒီရခိုင်ပြည်ထဲမှာမိတဲ့နေထိုင်ကြတဲ့ကိုအမျိုးဒီအနေနဲ့ဒီရောဂါကိုမကုသနိုင်အောင် ကရိုတန်ကာကွယ်တောက်စီကဘာလို့ကျွန်တော်တို့ဒီအနေနဲ့ဒီနေရာကနေတဆန်တိုက်တွန်းပရော့ဂရက်လိုပါရဲ့ဒီကိုရိုနာဗိုင်းရပ်စ်ကိုဗစ်-19ဇာတ်နေပြီးကေကျွန်တော်တို့ပြည်သူသမ္မတနိုင်ငံဝူဟန်မှာစတန်ပြီးကေဖိုက်ပေါ်ခဲ့ပြီးကေကဘာရာကိုပြန်နှံရောင်းဟင်းလာကလက်ခပနာအခုဆိုလို့ရှိကေကဘာတိုက်ကြီးတီထဲမှာလူရဲ့မျိုးစုံတိုက်ပီတီဇာတ်နေပြီးကေဒီရောဂါ ကူးစက်မှုနှုန်းကိုအလူလေးခံရစတဲ့ဟင်းရအမေရိကအမေရိကန်ဘရာဇီးအိန္ဒိယဆိုလို့ရှိကြတယ်ဒီရောဂါကူးစက်ပြောင်းပွားမှုကိုအလူလေးခံရတဲ့နိုင်ငံတွေထဲမှာပါရဲ့ရပိုင်နီဒူအခုဒီကိုရိုနာဖိုက်ပေါ်ရေတက်တာကာလတခြားမှာဆိုလို့ရှိကြတယ်ဗမာပြည်မှာ အခုလူရေစာဒီနေ့အထိဆိုလို့ရှိကြတယ်ကူးစက်ခံရတဲ်လူစာလူလေးရနဲ့ကိုရောဟင်းရေဆိုပြီးကေသူတို့ဒီထုတ်ပြန်ရယ်စရန်စရာတွေ့ရရပါရခိုင်ပြည်မှာဆိုလို့ရှိကြတယ်မေလ6ရက်နေ့ကနေပြီးကေစလို့တယောက်တွေ့ခဲ့ရယ်ရမေလကနေပြီးကေမေဂျွန်ဇူလိုင်ဩဂတ်ဒီလေးလလကာလထဲမှာလူစံနေပြီးကေအခုဆိုလို့ရှိကြတယ်35ယောက်တွေ့ရယ်ဆိုတော့ကျွန်တော်စရန်စရာတွေ့ရယ်ဒီလူရေ ပမာဏဆိုအခုချိန်မှာဆိုလို့ဟင်ကကေဒီကိုရိုနာနဲ့ပတ်သက်ပြီးကေဒီဩဂတ်လထဲမှာဆိုလို့ရှိကကေမြန်မာပြည်အတိုင်းအတာနဲ့ဆိုလို့ဟင်ကကေဒီဩဂတ်စံစာ
ade pertama apa dudia apa di tema juga roga po tu jaja ne data dia apa rawzana ni bige bronkne rakai bima kuzai pramamu nung di jani bige bolu mia laza wo tu ya tapi ni ada mabe data mia biare pemana jani bige bolu kuzai pramamu allah lah di gule jono tu ni ya tu jau aku banyak korupi rakai bidu lutu dia ni ne mabosa gabo Tadi minggu lalu meninggal bu, sekarang di ko, papa jadi memperibu tuan ini bagi jenah odi ini naya gubai mio, tu lele naya, tak doh, program yang kan peribu. Ini ya ma, corona, virus, satan peribu kah terau nainga ini naya, di roga ko, agusing masuk ye, tanjat kudi tension naya gule tu ya, jenah odi ini naya. ยังไปจะไปมีปงจะมีเนี่ยทิ้งช่องในเรื่องสุดจะกูเลี้ยงกี่ค่ะริกี่ไลน์นั้นฟังเอเชเล่นักนักคุ้นต้องคู่กูตุยเอยังเช่นสถานีมีเกดีโรก้าจะนี่มีเกไพร์บอมูโอนุมรังเอเนียดีมาสุวิเกซอจอตีเอโซโลจิกาเกยานี่ฮะกูซอจอลอดองชาลิจะจะนี่มีเกอออมรังซุงเนี่ยที่เอาซุง กูเด็กรู้จังกากูเตอร์ซินีสุดๆกูตุยเอ็นเอาแต่เชื่อกันยังกูเสพพรำวามูเนี่ยมีรายวัดที่เทมาให้ลูดีจ้ายังไพร์บอยกาลาที่เทมาดูจ้าทุนี้เดนี้กูเลิกนิคายสุดๆเชื่อกันยังลูดีกูซอจอซีซีราบนาเด็กคนเดียวเซนต์มาตลอดก็ ตัวดีกว่านี้พี่เก๋ร้องเฮียนี่ยามาร้านดังพี่เก๋แต่คราวลูดีเนี่ยที่ดูเสียสามมูดีกว่าช่องช้าตั้งเองทั้งอารมณ์จะกว่านี้พี่เก๋เด็กรู้จังกากวิตาสีนี่ยามาที่เอาใจดีกว่าดีบ่ายตัวยาบ่ายยันตัวเจ้าจะนอนขายดูขายตัวดีอันนี้นั่นเลยตัวอู้เดมโน้ตใส่ตัวก็ซาดังพี่เก๋กูจะพรำบ่มุ่งนงดีจะโปโลเดทเฮโปโลมันร้ายมีอะไรเอาด้วย ไม่มีอยู่เองมาหนีไปเก๋หนึ่งทางก็บ่าลูกๆสิมาสู้ชีวิตกูนั่นเป็นปัตติบิเก๋ที่ประมาณยามานั่งเอจามาเองเนี่ยอักษรวังอีจานาก็ทุบยันเธอเองซีเมียนดีหิ้งเอบ่าไอเดียวิชอว์บ่าวงกับบ้านนั่งอันดีดีมาเด็กโควิดนั่นเป็นปัตติโลล็อกสองนี่ไงซีล็อกสองเชื่อดีหิ้งบ่ายยังเชื่อดีกว่านี่ไปเก๋ที่ดีจ้าจ้าไล่หน้ากับบ่าลูกจันนนี่เนี่ยมากรอลูกเอ๋ปัตติมาสู้เด็กโควิดนั่นเป็นปัตติบิเก๋ไล่หน้ารับบุษีสิ่งนี้ที่มาด้ออันน
go in go ragani big sa big em like la go in go go lot down shallow or ning tang crandi one and the chanza de roga or kakwe kakwe ting show in yama poo bong bong somewhere low song shady pipe by de corona virus roga or crudanga with dusie and in there low song rabo loady tim and big they stay at home going magoni buzzadi. I'm like learn the body lie solution again master buzzadi go tick to kai niadi la la zadiga plan la loinga lego rebra rebra si buzzadi less si loinga ke ledo tamanga shanga season mo bine ne so second na sede mane te te sha sha ni bi ke si bo lo ba e lae lae solution ke ledo ta ing da lo ra rok da lan ni sa pungsan myo mo bine de Matata lo abrango la apu sugele do de terau de la la apu la la bi ge pian la shindi the male ko in ba di go sheshan duro di na nini kaga mani po rau la lo hinga ge ledi go si po so di go nibi ge karuk sai po lo ba ko in ma nibi rau la shinkala di the male do ledi go tesha si gro po zadi si gro bi ge nini thai nai po lo ba. Now the check out the Lu Tu Tai and Yadigo Malabo, Luzu Lue, Digo Malopo, so the big, a brolo by, a Luzu Lue, he and Yadi Z, Market,
Takra de jeno rakha imazulo shiga ge de phungi jongdi e de dara nabui di asa hing de bi e ya bai bui di ko ni bi ge lo lo se ma ma lou ga bo so so ko jeno di ni ne athu ali ne magra lo ba ye e naw takhu ga de jeno rakha ma aku so lo hing ga ge de sai be shong di ne pa de bi ge jeno ka kaung so ring ba ye e tanai jaw kala ni tanai jaw athi de internet set twin mu area dai di ko phra taw tha ye lu thu anin na le do jam ma ye athi bahu dutta ti sa kan kwa pho akwa lan di phrai ni ye aku so lo yin kha ke de pai myo o are bo kala so sa the jaw lon ni ye asan anti twa daw ma internet set twin mu area si sa internet di sa mara thin ye kaung mon ye เออเดเซดมูเอเซดมูซีซะมราทิงโซคาเดจัมมาเยโควิด19เนี่ยปะทะပြီးခင်ကျွန်တော်လူထုထင်မှာအချမ်းမာရဲ့အတိတရားရိစာအာနိစာဒီကိုဟင်ခါဇာပိုင်မျိုးပုံစံမျိုးနဲ့ကုဇက်ဆိုစာကိုမသိလူဒီတော့မကန်ဟိပါဘို့ဧခါညာအထင်မှာတယောက်လောက်ဖရိုက်ဖရိုက်အဲမသိလို့ကုဇက်ဇာပဲဖရိုက်ဖရိုက်မတော်တစားကုဇက်လာလို့ပဲဖရိုက်ဖရိုက်ကုဇက်ခံရလက် ပြေဆိုလို့ရှိခဲ့ကေအဲကျွန်တော်တို့ဒီမတွေးဝန်းစရာနောက်ဆက်တွေးဒီအများကြီးဟိမ့်ပါဟိမ့်လာပါဖို့ကိုဘေး19ကိုနေပြီးကေကရိုတန်ကာကွယ်နေရာမှာကျွန်တော်တို့ရခိုင်အမျိုးတိအနေနဲ့တအူချမ်းစီအနေနဲ့တော့လကောက်အောင်အစုအဖွဲ့အနေနဲ့လကောက်အောင်ဒီရှာမထားရဲ့စီမင်းစီကံဒီကိုတိတိကျကျလိုက်နာဖို့လိုပါတယ်အမျိုးသားတွေအသီးတရာနဲ့အိမ်ဖို့လိုရပါတယ်ကျမ်းမာရေး အဲ့အတိတရာဒီနဲ့ဒီရောဂါကိုကာကွယ်နိုင်မရဒီရောဂါဆိုကကျော်လွန်နိုင်ဖို့ဖိုက်ရကျွန်တော်နောက်ထပ်စိုးရင်းစတခုကဒီကိုဗစ် 19 စာအခုဆိုလို့ရင်ခါကြီးကဘာမှာ ဆိုတာကျွန်တော်ရခိုင်မျိုးစိုက်တွေကစပြီးခဲ့ဖိုက်ပြည့်နေဆိုတာကျွန်တော်ရခိုင်ဒီအနေနဲ့ပို့ပြီးခဲ့စိုးရင်းစရာလေးကောင်းပါတယ်အဲဒါပြိုင်နဲ့တည်းမှာဒီအဆူရာနဲ့ဒီပမာစိတ်တတ်စွာကျွန်တော်ယူလေအေအေနဲ့ရခိုင်သူရခိုင်သားတွေကိုဟိုနိုင်ငံရေးရဆက်ရေးရဖိနှိပ်စတဲ့ရောက်မှာစတဲ့ဇာနေပြီးခဲ့မကန်ဟင်းခဲ့အခုလေကိုရိုနာဗိုင်းရပ်ကိုခုတုံးလောက်ပနာကျွန်တော်တို့ဒီရခိုင်လူ
ye ba de shan di go le do jano ta di tha bi ke saung kle ni ba e lo lo se ma lo lo ra ye a lo di ga do ne de ro ga za ko bo go ma rao la pho ko pho ne mi mi ko ko ni bi ke de ro ga ga ni ko dan ka gwe ta si pho lo lo ra nai ye a lo di the ma a kong song lo ga do ko ing ma ko ni chai za za a kong song ne song ti yau song ko dan ka gwe ni lan di phrai ba De lapo, red the body tema. Now to a kuse from Bomunza. I read dress allowing bullet, so the go. Oh, some gray brigade, and Odi and Enelido, oh, de Dakra, Lolo Rai, Lodigo, oh, Lola Bozoe, a size of shady hing by. A gushing mara de Rakai, Bidu Mipa, Bidu Lutun in air, Lolo Rai, a Lodi Tego, Lotapo, and Odi and Enel Magra Lubai, say de Lainayabo, Simesi Gandigo. Oh, they shall not lay on. Oh, the CBOCS or about one. They Rakai Bitema here, Lunge, Luredi and in air. They roga or Crotangawe, Tarsi and Yama. A kong so tan so de tana in the a kong so so that. Bubong bong one song regabalo, you know, didn't a tight one loe, Deniama, Jesu Tanzaga Brolozaga, Deni de Shinkama. I'm like the Kaba to Regon Lo Tansa, Krango Kania, a Siloga Dadigo Nibigate, and Odin and Jesu Jesuka Brawlo by De Corona Virus Rogago Nibigate, and all a kind of a kind of in a soup bomb big, a kind be my Tawa, Tansoningae, Siloga Dadi and in that, and they're a kind of a kind of in that soup bomb big, De Corona. Virus roga kasugiga ni bigi cholon nai bolu chanodi ni ne apre wa yongji ye chanodi ni ne le do
ကိုတန်းနိုင်ရဲ့နေရာကနေပြီးကေအဲပူပေါင်းပါဝင်ဆောင်ရွက်လို့လို့လေအဆောင်သားဟင်းရဲ့အဲကျွန်တော်ဒီအလုံးဝိုင်းပြီးကေကရိုးဇာကပါဘူးအလုံးကိုကျေးဇူးတောင်းပါတယ်